ဒါကိုကျသူတွေအတွက်ဒရင်းလောင်းလေးတစ်ခုရှိတယ်။စမိုက်ကန်လေးကြောင့်ပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းဝင်လို့ရပြီနော်ဒန်ကိုစီလိုက်မှာဖြစ်ဖြစ်ရင်စမိုက်ကန်နဲ့ပွင့်လေးတွေစုလိုက်ရအောင်အီသီယိုးပီးယားနိုင်ငံရဲ့မြို့တော်မှာဝင်းကြီးချုပ်အဘီယာကိုထောက်ခံတဲ့လူအုပ်ကြီးစုဝေးနေစဉ်မှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်ပြည်ရဲနှစ်တွေကအာဖရိကအရှေ့ပိုင်းမှာရှိတဲ့အီသီယိုးပီးယားနိုင်ငံမှာမတွေ့မြင်ရတာကြာပြီဖြစ်တဲ့လူအုပ်ကြီးကိုဝန်ကြီးချုပ်အစ်ကမိကွန်းပြောကြဖို့လက်ဝေရန်နှုတ်ဆက်ပြီးမကြခင်မှာဘုံပေါက်ကွဲခဲ့တာပါ။ဒဏ်ရာရရှိသူအများပြားဟာအီသီယိုးပီးယားမြို့တော်အက်ဒစ်စ်အဘာဘာမှာရှိတဲ့ဆေးရုံမှာကုသမှုခံယူနေပါတယ်။နိုင်ငံတော်မိကွန်းပြောကြပြီးနောက်မှာလုံခြုံဘေးကင်းတဲ့နေရာကိုအလျင်မြန်ရွှေ့ပြောင်းခဲ့တဲ့ဝန်ကြီးချုပ်အဘီအာမတ်ကဘုံပေါက်ကွဲမှုကြောင့်လူချို့သေဆုံးပြီးတရားရရှိသူတွေလည်းရှိတယ်လို့ပြောကြခဲ့ပါဗျ။အီသီယိုးပီးယားဝန်ကြီးချုပ်ကတော့ဒီဘုံပေါက်ကွဲမှုကိုအထမမြောက်တဲ့လုံခြုံမှုကြီးလို့ကင်မွန်တက်လိုက်ပါဗျ။ဝန်ကြီးချုပ်ကဘုံပေါက်ကွဲမှုနဲ့ပတ်သက်ပြီးဘသူလက်ချက်လဲဆိုတာပြစ်တင်ဆွဆွဲခဲ့ခြင်းမရှိပေမဲ့လည်းရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးနေပါဗျ။ဘုံပေါက်ကွဲမှုကြောင့်လူများပြားတရားရရှိခဲ့တာကို AP သတင်းတောက်တူကတွေ့မြင်ခဲ့ပါဗျ။အီသီယိုးပီးယားဝန်ကြီးချုပ်ကဒီဘုံပေါက်ကွဲမှုကိုအပေါ်စားဆန်ပြီးလက်ခံနိုင်စရာအကြောင်းမရှိဘူးလို့ပြောကြခဲ့ပါတယ်။မေတ္တာတရားကအမြဲတမ်းအနိုင်ရပါတယ်။တပြက်ချင်းဟာရှုံးနေခြင်းဖြစ်ပါတယ်။ကျွန်တော်တို့ကိုသွေးခွဲဖို့ကြိုးစားနေတဲ့သူတွေမအောင်မြင်ခဲ့ဘူးဆိုတာကိုကျွန်တော်ပြောချင်ပါတယ်လို့လည်းသူကထပ်မံပြောကြခဲ့ပါတယ်။အီသီယိုးပီးယားနိုင်ငံမှာအစိုးရစန့်ကျင်ရေးတင်းမာမှုတွေနှစ်ပေါင်းများစွာကြာဖြစ်ပွားခဲ့တာကြောင့်အင်တာနက်သုံးခွင့်ပိတ်ပင်ထားပြီးလူထောင်ပေါင်းများစွာဖမ်းဆီးခံရခဲ့ကအရေးပေါ်ကြီးညာချက်တွေထုတ်ပြန်ထားခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့အပတ်တွေကအစိုးရအသစ်ဟာပြည်ပြင်ပြောင်းလဲရေးတွေလှုပ်ဆောင်ခဲ့တာကြောင့်အီသီယိုးပီးယားပြည်သူတွေအတွက်အစမ်းအကျယ်ဖြစ်ခဲ့ပြီးနောက်မှာအာဖရိကရဲ့ဒုတိယလူဦးရေအထူးထက်ဆုံးနိုင်ငံရဲ့မြို့တော်အက်ဒစ်အဘာဘာမှာရှိတဲ့လူပေါင်းများစွာပြည်နှက်နေတဲ့မတ်စကယ်ယဉ်ပြင်မှာပောက်ကွဲမှုဖြစ်ပွားခဲ့တာပါအသက်42နှစ်အရွယ်အက်ဘီဟာဝန်ကြီးချုပ်ရာထူးကိုဒီနှစ်ဧပြီလကစတင်ထမ်းဆောင်ခဲ့ပြီးထောင်ထဲကြီးတဲ့အကျဉ်းသားတွေကိုချက်ချင်းလူငင်းချမ်းသာခွင့်ပေးခဲ့ပါတယ်ပုဂ္ဂလိကယင်းနှိမ့်နှံမှုတွေနဲ့အစိုးရပိုင်းကုမ္ပဏီတွေဖွင့်လှစ်ပြီးပြိုင်ဘက်အီရီထရီးယားနိုင်ငံနဲ့ငြိမ်းချမ်းရယူခဲ့ပါတယ်။ဝက်ဆိုက်တွေကိုလည်းပြန်လည်ဖွင့်ပေးခဲ့ပြီးတိုက်ခန့်ခေါင်းဆောင်တွေကိုလည်းညစာစားပွဲဖိတ်ကြားခဲ့ပါတယ်။အီသီယိုးပီးယားပြည်သူတွေကတော့အပြောင်းလဲတွေနဲ့ပတ်သက်ပြီးနေသားမကျသေးဘူးလို့ပြောကြားခဲ့ပါတယ်။